งยุติสไตล์จนกูมีมาตาเต็มไปเกเรเสียมาดอกเข็มมาเมียนก็ตรียาเลยเซเรนเจ้าหน้าบัวรองอ่ะลุงเยบีบีจองเปบูเลยบอลงชิงพี่รอเลยกั่นอูเลยยันเลยผิดพูเลยละเผยใจนี่มาเลกั่นอูเลยยีซาเลยทาพูเลยเสียรุ่ยเอ้ยไอ้เนี่ยคันแกยาพูเลยน้าปู่หลอกอ๋อเสียรุ่ยเอ้ยซ้อมมาสกาฤเลยน้าคันแกยาพูเลยนาเรก็ชั่นถั่วตัวเลยซ้อมมาสกาฤสู่ราอันตรายอยู่เว้ยนาเรก็นี่ตะซินณလုံးหน้าแท้อธิซ้วมั่นนี่เลยซ้อมมาหมู่ฤเลยชี้นี่เสบาမြုပ်သီးစားတိုင်းမြုပ်သီးဆက်တိုင်းကျွန်တော်ရင်ငင်းစရာမဟုတ်ဘာကြောင့်တတိယလဲဆိုတာပြောပြပါရစေဆယ်ဗန်နိုက်အင်ဂျပန်ဆိုတဲ့ရုပ်ရှင်ကအလွန်ကောင်းတယ်ဒီတော့အကြောင်းပြပြီးတော့ရုပ်ရှင်ခူးကြည့်ကြတယ်အဲ့ဒီတုန်းကနိုင်ငံခြားရုပ်ရှင်ကအကောင်းကြီးအများကြီးဝင်တယ်ရိုမီယိုအန်ဂျူလီယက်ရဲ့အချစ်ဇာတ်လမ်းကိုကြည့်ပြီးယူထားတဲ့အရွယ်ပေါ့on the road ဆိုတဲ့ဂျပန်အချစ်ဇာတ်လမ်းရုပ်ရှင်ကားကိုကြည့်ပြီးတော့ခရီးသွားရင်ရည်စားထားခြင်းနဲ့စိတ်လေးတွေရတဲ့အရင်ပေါ်ပေါက်ခဲ့ပူတယ် Seven Nights in Japan ရုပ်ရှင်ကိုကြည့်ပြီးနောက်တနေ့ကျောင်းအသွားမှာကျောင်းပြည့်တဲ့ကိစ္စကိုအတန်းပိုင်ဆီယာမဖြစ်တဲ့မြန်မာသားတင်တဲ့ဆီယာမဒေါခင်မမြင့်ကကျွန်တော်တို့ကိုစူပါတယ်ကျွန်တော်တို့ဆိုတာတင်ငင်ချင်းသုံးယောက်ပါတယောက်ကအခုတက်မတော်ထဲမှာအရာရှိကြီးဖြစ်နေပါပြီနောက်တစ်ယောက်ကတော့အထုကုဆရာဝန်ကြီးဖြစ်နေပါပြီเสี่ยม่าပြောပါတယ်မင်းတို့ကိုငါမရိုက်ချင်ဘူးရိုက်လိုက်လို့ရှိရင်အရိုက်ခံလိုက်ရလို့မင်းတို့လှုပ်ထားတဲ့အပြစ်ကြေသွားပြီလို့ထင်ပါရိုက်တယ်ဆိုတာလွယ်တယ်ပြီးတော့ရိုက်တယ်ဆိုတာမိဘတိုင်းဆရာတိုင်းလှုပ်တတ်တဲ့အလုပ်ပဲအဲ့တော့ငါနေတို့ကိုမရိုက်ဘူးဒါပေမဲ့အစားထိုးအပြစ်တော်ပေးမယ်เสี่ยม่าပေးမယ်အပြစ်ကိုတွေးပြီးတော့ကျွန်တော်တို့ကြောက်နေပါတယ်ဟိုကောင်မောင်ဖုန်းနင်းចောင်းဆိုင်ခင်းနေရမိုးမြောင်ငြိုသီးဆန်းကတော့တွားခုစံအတောင်ကြီးကြီးအရွယ်ကြီးကြီးအသီးရင်းရင်ကိုခူးရင်တော့ကျွန်တော်လည်းကြောက်အားလန့်အားနဲ့ကျောင်းဆိုင်ခင်းနေစီကိုပြေးလာပါတယ်ကျွန်တော်တို့ကျောင်းရဲ့ဆိုင်ခင်းထဲမှာစားပင်တွေတီးပင်တွေရှိတယ်ကျွန်တော်ငွေသီးချင်းရင်15,000ခူးပြီးပြန်လာခဲ့ပါတယ်တယောက်ကို5,000စီပေးလိုက်တယ်ဆရာမကျွန်တော်ကိုပြောပါတယ်ကျွန်တော်လည်းတငယ်ချင်းတယောက်ကိုဝေပေးလိုက်တယ်အတန်းရှိထွက်ခဲ့ကြအဲ့ဒီငွေသီး5,000ကိုဝါးစားရေမတောက်ရဘူးထွေးမပြည့်ရဘူးမျိုးချရမယ်။ဝါမစားဘဲနဲ့မျိုးမချရဘူး။ဆီယာမကိုချစ်လဲချစ်တယ်၊ကြောက်လဲကြောက်တယ်။ဘာကြောင့်အပြစ်ပေးနေမှမစဉ်းစားတတ်ဘူး။ကျွန်တော်ဆီယာမကဝါခိုင်းတော့ကြိတ်မိပြီးဝါရရတာပေါ့။ဆက်လိုက်တာ။ရှားတွေကိုထူသွားတာပဲ။ပြီးတော့မျိုးဝါချရသေးတယ်။တန်းတန်းလုံးကလည်းကျွန်တော်တို့အမူအရာကိုကြည့်ပြီးတဝါဝါနဲ့ပွဲကြနေကြတယ်။ကျွန်တော်ကတော့တွေးလိုက်ပါတယ်။သူတို့ကတော့ရေနိုင်မှာပေါ့။ကျွန်တော်တို့ဗာမြင်ဆက်လိုက်ကြတာ။ကဲငါမေးမယ်ဖြေကြလားတန်းတန်းလုံးငြိမ်ကြသွားပါတယ်ငြိုပ်တီးကဆက်တလားတဲ့ကျွန်တော်စိတ်ထဲမှာလေငြိုပ်တီးကဆက်တလားလို့မေးမှမေးရပလီလို့ခံစားနေမိတယ်ငြိုပ်တီးပဲဗျာဆက်မှာပေါ့လူတိုင်းတည်နေရပဲဒါကောင်များရေးကြီးခွင်ကျဲလုံးပြီးတော့မေးရလိုက်တာလို့ရင်ထဲကနေပဲပြောနေမိပါတယ်တန်းတန်းလုံးကလည်းဆရာမမေးတဲ့မိကုံကိုအလိုက်တင်လိုက်ပြီးဖြေကြတယ်စပါတယ်ဆရာမတဲ့ငြိုပ်တီးဆိုတာဆက်ရတယ်မဆက်တဲ့ငြိုတီးဟာငြိုတီးလောကကိုဖျက်ဆီးနေတဲ့ငြိုတီးပဲငြိုတီးရဲ့တာဝန်ရဆက်ရတယ်ငြိုတီးတထောင်ဆက်တယ်ဆိုတာငြိုတီးရဲ့အပြည့်ဝဆုံးခုံတက်တည်ပဲတိတ်မဆက်တဲ့ငြိုတီးဟာငြိုတီးတိတ်ခါမရှိဘူးဆီယမဘာတွေပြောနေပါလိမ့်ဆက်လိုက်တာရိုက်လိုက်ရင်ပြီးသွားတာကိုငြိုတီးပဲဆက်မှာပေါ့ဘာဖြစ်လဲတော်တော်ရှာရှည်တဲ့ဆီယမပဲလို့ကျွန်တော်စိတ်ထဲကနေပြန်ပြောနေမိပါတယ်အဲ့ဒီမှာဆရာမဆက်ပြောပါတယ်ဒီလိုပဲတရားဆိုတာခြုံရတယ်မခြုံတဲ့တရားဟာတရားလောကကိုဖျက်ဆီးနေတာပဲဂုံတိတ်ခါမရှိတဲ့တရားပဲစားဆိုရင်ငံရတယ်မငံတဲ့စားဟာစားလောကကိုဖျက်ဆီးနေတာပဲတန်ဖိုးမရှိတဲ့စားပဲကြားကြလားတဲ့ကြောက်အားလန်အားနဲ့တန်းတန်းလုံးကအပြေပြေးလိုက်ပါတယ်ကြားပါတယ်ဆရာမတဲ့ဒီလိုပဲเจ้าหน้าဆိုတာလဲစာကြိုးစားရမယ်စီကံလိုက်နိုင်ရမယ်ယူသားရမယ်အခုဒီသုံးកောင်ကမဆက်တဲ့ငယုတ်သီးမချိုးတဲ့တရားမငံတဲ့စားတွေလိုပဲတန်မှုမရှိတဲ့အကောင်တွေเจ้าหน้าလောကကိုဖျက်ဆီးနေတဲ့အကောင်တွေတဲ့ဆရာမပြောလိုက်တဲ့အခါကျွန်တော်စိတ်ထဲမှာရှင်းငင်းနေဖြစ်သွားပါတယ်မဆက်တဲ့ငယုတ်သီးလို့ပြောပြီးတော့ကျွန်တော်ကိုဆရာမကလက်ညှိုးထိုးတယ်ကျန်တဲ့နှကောင်ကိုလည်း
မချိုးတဲ့တခြားမငန်နဲ့စားဆိုပြီးတော့လက်ညှိုးထိုးတယ်ကျွန်တော်တို့ဟာတန်မှုမရှိတဲ့အကောင်လေးလို့အပြောခံလိုက်ရတယ်စဉ်းစားကြည့်ကြစမ်းတတ်မဲ့ဖြစ်တဲ့ငြိုပ်သည်ဟာသူ့တိတ်ခါနဲ့သူနေသလိုသူ့တာဝန်သူကြည်သလိုငါတို့ဟာလည်းတာဝန်ကြည်ကြရမယ်တိတ်ခါရှိကြရမယ်ဒါဟာမင်းတို့ရဲ့ဆရာမဆရာမတာဝန်ကြည်ခြင်း ਨੇ ဒါကြောင့်ဆရာမဆုံးပါလားဆရာမစကားရဲ့အထိပ္ပယ်ကိုကျွန်တော်နားလည်လိုက်ပါပြီ။မင်းတို့ဟာနောက်တဲ့ချိန်မှာမဆက်တဲ့ငြိုသည်ဖြစ်လာမှာကိုဆရာမမလိုလားဘူး။ဘယ်ကြောင့်သားပဲဖြစ်ဖြစ်ဘယ်ဆရာဆရာမပဲဖြစ်ဖြစ်ဘယ်မိဘပဲဖြစ်ဖြစ်ဘယ်လူကြီးပဲဖြစ်ဖြစ်မဆက်တဲ့ငြိုသည်မချိုးတဲ့တရားဖြစ်ခင်လောကကြီးပျက်စီးသွားနိုင်တယ်။ကိုတော်ဝင်ကိုကိုကြည်ကြရမယ်။ကိုအလုပ်ကိုကိုလုပ်ကြရမယ်။သူများအလုပ်တွေကိုဝင်ရှုပ်လို့မရဘူး။ကိုတောင်ကိုကြည်ပြောနေဆိုတာတန်မှုရှိခြင်းရဲ့သင်္ကေတပဲ။ငြိုသည်ဟာချို့လို့မရဘူး။တကြားဟာဆက်လို့မရဘူး။သူ့တန်မှုနဲ့သူရှိဖို့လိုတယ်။သူ့တိတ်ခါနဲ့သူပြေဝနေဖို့လိုတယ်။ခိုးတော့ကောင်ရေသွားတော့တော့နောက်တစ်ခါကြောင်းပြေးရင်တယောက်ကိုငြိုသည်၁၀,၀၀ကျားရမယ်။ကျားလားတဲ့။ကျွန်တော်ဆရာမ1996ခုနှစ်မှာဆုံးပါသွားခဲ့ပါပြီ။လူလောကမှာမရှိတော့ပါဘူး။ဒါပေမဲ့ဆရာမဆုံးမခဲ့တာတွေကျွန်တော်ရင်ထဲမှာတော့ရှိနေသေးပါကျွန်တော်မဆက်တဲ့ငြိုသည်မဖြစ်ချင်ပါဘူးချိုးတဲ့ငြိုသည်လည်းမဖြစ်ချင်ဘူးကျွန်တော်တို့ပတ်ဝန်းကျင်မှာကိုယူထားရတဲ့တာဝန်ကိုမကြည်ပဲနဲ့ငြိုသည်ဖြစ်ပါလေရဲ့မဆက်တဲ့ငြိုသည်တွေငြိုသည်ဖြစ်ပါလေရဲ့ချိုးနေတဲ့ငြိုသည်တွေငြိုသည်ဖြစ်ပါလေရဲ့ပိုးထိုးခံရတဲ့ငြိုသည်တွေတွေ့နေရတယ်ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ခုဖတ်ပြသွားတဲ့ဆောင်းမလေးရဲ့နာမည်ကမြို့သီးလို့ခေါ်ပါတယ်။ဒီဆောင်းမလေးကိုဥဖုံးဓာတုကရေးသားခဲ့တာဖြစ်ပြီးတော့အဖေအိမ်ဆိုတဲ့စာအုပ်ထဲကနေကောင်းလို့တင်ဆက်ထားတာဖြစ်ပါတယ်။အားလုံးပဲပုံရိပ်တာတော်မနဲ့ဖြစ်များကိုပိုင်ဆိုင်နိုင်ကြပါစေ။